က်ပြီးတော့သူမြအကြိုက်ဆုံးရန်ကုန်မှာရှိတဲ့ရှမ်းခေါက်ဆွဲဆိုင်နဲ့နောက်တစ်ခုကဟော့ပေါ်ဆိုင်ကိုသက်ဆိုင်မှာဖြစ်ပါတယ်။အော်ပြီးတော့ခုဆက်ထားတဲ့မြတောင် look လေးက wispy look ပါ။ဒီဆိုင်လေးကတော့သူမြရဲ့အကြိုက်ဆုံးတူဟူးနွေခေါက်ဆွဲဆိုင်ပေါ့နော်။ဒီဆိုင်က Golden City ရန်ကင်းတန်းမှာရှိရပါအရင်ကိုဆောက်လို့ကောင်းပါတယ်ညအရင်တော့ဆိုတူလုံးဝမကြိုက်ဘူးဒါပေမဲ့ဒီရန်ကုန်တမျိုးလုံးမှာဒီဆိုင်တဆိုင်နဲ့အဲ strand နဲ့ပဲကြိုက်တာဒါပေမဲ့ဒီဆိုင်ကတော့ပို့ပြီးတော့ကြိုက်တယ်ဈေးလည်းအရင်တက်ပါတယ豆腐จ่อเลยยังก้องเนตะบวยมา1500แล้วก็ရှိတယ်ပြီးတော့သူเสียเลมอนดีเลยยังก้องเนအချို့ကြိုက်တယ်သူဆိုလို့ရှင်เนาะအချို့ပို့ပြီးတော့ထည့်ခိုင်းมาဆိုတော့ก็တော့အချို့အများပို့ထည့်ပါတယ်နောက်တစ်ဆိုင်ကတော့ theme hop pop သူကတော့အင်းစိန်နားမှာရှိပါတယ်သူဆိုင်ကအကျိုက်ဆုံးကဘာလဲဆိုရင်တော့ပစုံလုံးပစုံချောင်းပေါ့နော်ပြီးရင်ဝတ်မှုလုံးအဲ့ဒါရဲ့သူကိုယ်တိုင်းလုပ်ထားတော့အသားလုံးကအရင်လက်ပြီးချိုးပြီးတော့ရမ်းဆောက်လို့ကောင်းတယ်အခုကတော့သွားစားနေအချိန်မီးပြက်နေလို့ပေါ့နော်သူတို့ကအမှ gas မီးပိုလီနဲ့လုပ်ပေးထား